ยายรณาเตียยรณาตังกายรณายรณาโดมยัดดงบาเนสยาตเข็งเจสุเชนพิจดมุดอเอกามหาบันดิดามุกุสยาโรพยาจีอิญญาโดอายิมาเยสิโคปุโซภูมิโยมันเสโยกระโดยาโดปุโซวันดาปนามาสีรณาตดาปิญญาวิริยาโดจอมมิมิโดโลชิอาตองดาอัตโตมโอมะเตอมเญณีโตนิพพานโตละกองทุกขะขะเถ็งกิญญียาผิดโตนิพพานโตละกอง1500กิเลสาโตอิชุยาญญียาเถ็งยาผิดโตนิพพานโตละกองมิมิโตอาทุเสผิดโตวิปัตตนาญัญติหลินญันสวาแมญญันโตเจสุปิฤยนิพพานโตญ่หมောက်ปิฤยနိုင်ติผิดจาสิพระရှင်กุรุเมียจีก็ตนาถาภิกขเววิหรทะมาอนาถาลุฮ้อรอมูบาเดอธิเบยก็รออากุเสียวิปัตตนาเตยาเล็กไกทาอยู่ตวาจาลาจาณีถั่งจาอากุยาเตยาแม่มณีไล่จาบาเนลุสุลุบาเดพระရှင်กุรุเมียจีเยเอริเม่งมาတော်มูเจอะยะเป็นเจสุรရှင်เอกมหาปันฑิตมุกุเสียรอพระญาติก็เลยอเมธาวระตกาตกมะตุโกตะพวาปวาเนตติปี้นี่เดมะหุล่ะเอไอ้ดิตติปี้เจอไตเมพุ่นนี่ก็เลยโกสีโกงะมะป่อไล่จาบาเนลุถ่ำมาหนูซอบาเดเยนี่ဆိုရင်တရားစခန်းပွဲကြီးရဲ့ဒုတိယနေ့မနေ့ပိုင်းဖြစ်ပါတယ်เออไอ้ลูกอสาไปสรปฏิสัตตมุปปกูไปจีอ่องแยอ่องอฉีคันยาอุมาปอเนาะครับဟုတ်เด้ปฏิสัตตมุปปกูป้อพอลีตบอทาลูไม่ยาบาบูตะคาหาตรงกะอศีอานันดากะพยาตวาชอกพูเดอิสริยังบันติอปุตังบันติอั้นอ้อเสียเบพยาเมนบาดิอั้นอ้อนี่ตะเลโอตุมยาเรกะပြောจาเดพยาปฏิสัตตมุปปแค่เดแค่เดเนတပည့်တော်တော်လဲလွယ်လွယ်ပဲအောင့်မေ့ပါတယ်လို့ရှောက်တာကိုဒီတော့ဘုရားကိုယ်တော်မြတ်ကြီးကတားတယ်မဟိဝံအာနန္ဒအဝစာမဟိဝံအာနန္ဒမင်းဒီလိုမပြောလိုက်ပါနဲ့ကွယ်ပဋိစ္စသမုပ္ပါများလွယ်တယ်လို့မင်းဒီလိုမဆိုလိုက်ပါနဲ့ကွယ်ဒီလိုကိုဘုရားကိုယ်တော်မြတ်ကြီးကတားယူရတာအမေဒီပဋိစ္စသမုပ္ပါကလေဒုဒ္ဒတောဒုရဏုဘောတောတန်တော်ပဏိတော်အတ္တကဝစရောနိပုဏောပန္တိတဝေရဏီယောမလွယ်ဘူးကွယ်ပဋိစ္စသမုပ္ပါဆိုတာသိဖို့ခက်ခဲတယ်မြင်ဖို့နက်နဲတယ်မလွယ်တဲ့တရားပါကွယ်ကျဲလဲကျဲတယ်ဒီပဋိစ္စသမုပ္ပါဆိုတာကအကြောင်းကြောင့်အကျိုးဖြစ်ဘယ်လိုမဟုတ်လားအဲဒီသဘောတရားကအင်မတန်ကျဲဝန်းပါတယ်ကွယ်ဒီသဘောတရားတွေနားမလဲခြင်းကြောင့်ပဲဟိုတတ္တဝါတွေဟာလေဘဝတန်တရားတဲမှာမလွတ်မြောက်နိုင်အောင်ဖြစ်နေကြတာအကြောင်းနဲ့အကျိုးနားမလဲလို့ပဲတန်တာကုလကဇာတာယကန်းတယ်မရဲ့ခြေခင်တွေးလို့ညံတယ်မရှုပ်ထွေးပြီးတော့နေရသည်ဖြစ်၍ဘုန်းကြီးတို့အကြောင်းရဲ့အကျိုးရဲ့နားမလဲတော့တတ္တဝါတွေရဲ့တဏ္ဍာမှာအကြောင်းအရာတစ်ခုခုကိုအဲပြုစုတော့မယ်စဉ်းစားတော့မယ်ဆိုရင်ရှုပ်ထွေးနေတာမဟုတ်လားအဲ့ဒါဥပမာပေးတယ်ဖရာကိုယ်တော်မြတ်ကြီးကယကန်းတယ်မရဲ့ခြေခင်တွေးပါတယ်တို့ยักกั้นเซมายักกั้นชีท่าเดเอ้อราจั่วไก่หลุปยုတ်จ่าတော့อสะดิบวาสลีเจจ้าပြီးတော့နေတော့အဲ့ဒီမှာသွားကြည့်မယ်ဆိုရင်လေကလည်းတိုက်ထားတော့တလွန်လွန်တလူလူနဲ့ဘယ်ဟာအစဘယ်ဟာအဆုံးခွဲခြားလို့ရပါမလားမရပါဘူးအဲ့ဒီလိုကိုရှုပ်ထွေးနေတာအဲ့ဒီလိုပဲတတ္တဝါတွေရဲ့တန်တန်ညံတဲ့မှာလေတန်တာကုလကဇာတာยกันเถมะရဲ့ฉีกินတွေးလို့ညံတဲ့မှာရှုပ်ထွေးပြီးတော့နေရသည်ဖြစ်၍ဥပမာပေးတာနောက်တစ်ခုကကုလဂန္ဓိကဇာတာစာပေါင်းတိုင်းငှက်ကလေးတို့ရဲ့မျက်မြည်လိုရှုပ်ထွေးပြီးတော့နေရသည်ဖြစ်၍စာပေါင်းတိုင်းငှက်ဆိုတာအမြင့်အုံပင်တို့လိုထမ်းပင်တို့လိုမြင့်မြင့်မှတက်ပြီးတော့အတိုက်ကလေးတွေဆွဲပြီးတော့လှုပ်တာတွေရှိတယ်နော်
เอราลีดิมีบิวจาเรคาเก้าจีซันจีบาลามีกลีดิฮุบกานีดิเบทูดิเบกานีฮุบเบทูเบฮาอายินเบฮาพยาคว่ำชาลุยามละไม่ยากไหนเราเอาชูทวีเอ็ดลูเบย์ยันเดมาชูทวีบิดอนีลาดากูพยากรมีจีกามีลาเอาอุปมาเดนฮอนีลาหมดละกูลากันที่กาซาดาเยกังกูลากันที่กาซาดาซาบองได้เงกลีดูเยมีมีลูชูทวีบิดอนีอาดีพี่ยูยันเดมาเอ็ดลูรีพี่บิดอมงซาบับซาบูดาน่าจะกับอุปมาบิดีเดผิวซังเมียเบี้ยเมียลูยันพยามดีเอาชูทวีบิดอเนียดีพี่ยูผิวซังเมียดูเบี้ยเมียดูสระจูจีอะไรชอบไหมไอ้ที่อุตส่าห์จูจีเบี้ยเมียจ้าลูสวยลูเก้าจีซันจีดูอะไรฮุบกันเนี่ยดีเบทูดีเบกันเนี่ยฮุบเบทูยันพยาคว้าช้าน้ำเลยไงเอาชูทวีนี่เดียวถูกคู่แบบบ่เอร่าดีกูพยากรมีจีกับอุปมาบีเดอจังเย่จูเย่น้ำเลยบุษมาพิณพอคุณอาลุงอาลูเป็นยันเดมาชกทวีบิดอนี่กงโยเอริลูชกทวีบิดอนี่ลูเป็นยันบซาอีดัดวะบังดีอบายันตันดารันนาดีวุดดีอเบตันตราหุตุขาจิมามลุมยองในอ่อนพิณีจายาดาดิลูพยากรมยาจีอาเชียนบยาบาเดปฏิสัตมุปกาเจบาเรกเวเนเลเนเดโหยีกันจีตะคูยีไอญีตะคูนาตวายัดจีเมซวนตะชู่ยีไองาแนตะลูลูเนซิ่นจีดอเต็งเต็งเบตะชู่ไอญีดิจาดอจีย่าดาแนละแนตะอดิเบชีเดซิ่นจีเปียนดอแลตะเกแลแนละแนตะเอตะลูเบอยังปฏิสัตตมุปปาดอดีปฏิสัตตมุปปัจเจตนาดอจีหากัมปีโรสาแนละแนเนหลาเปอีกัมปีราวะบาโดสะเนเน่เดอะยัยอะยองเลชิเปอีดีเทศนาတော်ကြီးကတော့သူ့ကြည့်ရတာနဲ့တဲ့အရေးအယောင်လက်ရှိတယ်ပြီးတော့တကယ်ဆင့်ကြည့်ပြန်လို့ရှင်လဲတကယ်လဲနဲ့လဲနဲ့နေပါတယ်ကွဲ့ဒီဥစ္စာတွေပြောနေတာเนาะဝင်ပဋိစ္စသမုပ္ပါလွယ်တယ်ပြောတာဘုရားကိုတော့မြတ်ကြိုက်ရဲ့လားမကြိုက်ဘူးလွယ်တယ်မပြောပါနဲ့ကွဲ့ကြေလွန်းလို့မှာဥပမာဘုန်းကြီးတို့အခုအော်ကျောင်းသားတယောက်ကျောင်းသူတယောက်ပဲဆိုပါတော့စာမေးပွဲဝင်တယ်အစာမေးပွဲအောင်တယ်ရှုံးတယ်ဆိုတာတွေရှိတယ်အင်းရှုံးတယ်အောင်တယ်ဆိုတာလည်းအကြောင်းတွေရှိတာပေါ့အဲကျောင်းသားတယောက်အောင်တယ်ဆိုတာအောင်မြင်တယ်ဆိုတာအောင်မှာပေါ့သူကကြောင်းမှန်မှန်တက်တယ်စာမှန်မှန်ကြက်တယ်ဆရာဆရာမတွေပြောတဲ့စကားနားထောင်တယ်ရေးခဲ့ဟဲ့ဆိုရင်ရေးတယ်တွက်ခဲ့ဟဲ့ဆိုရင်တွက်တယ်ကြက်ခဲ့ဟဲ့ဆိုရင်ကြက်တယ်အဲ့လိုဆရာသမားခိုင်းတဲ့အတိုင်းမှန်မှန်ကန်ကန်လုပ်တယ်လို့ဆိုတော့ဒီကျောင်းသားဟာစာမေးပွဲကန်တဲ့လက်ရောက်ကြောတိတာတွေနဲ့ကြီးတိုးမနေပြီဘူးလားဒီလိုဆိုလို့ရှိရင်ဩစာကြက်တာတွေဘာတွေဆိုတော့ဥစ္စာတွေကအကြောင်းတရားတွေမဟုတ်လားစာမေးပွဲအောင်ခြင်းဆိုတာကအကျိုးတရားအကြောင်းတရားကြောင့်အကျိုးတရားဖြစ်ဆိုလို့ရှိရင်ပဋိစ္စသမုပ္ပါဒါပဲမဟုတ်လားပဋိစ္စဆိုတာကအဖြောင်ပြောကြမယ်ဆိုရင်အကြောင်းတရားကိုဆွဲ၍ဆိုတာအကြောင်းတရားကြောင့်ပါပဲသမုပ္ပါဒကဖြစ်တယ်ဆိုတာအကျိုးတရားတွေဖြစ်တာမဟုတ်လားအင်းဘာလဲလဲဆိုတာအကြောင်းတရားကြောင့်အကျိုးတရားဖြစ်တာအကြောင်းတရားကြောင့်အကျိုးတရားဖြစ်တာပါဠိလိုပဋိစ္စသမုပ္ပါအကြောင်းကြောင့်အကျိုးဖြစ်တယ်ဆိုတဲ့ဥစ္စာဟာပဋိစ္စသမုပ္ပါပဲမဟုတ်လားအဲ့လိုပေါ့အောင်မှာပေါ့သူလုတ်တဲ့အကြောင်းတရားတွေကမှန်မှန်ကန်ကန်ကောင်းကောင်းမွန်မွန်နေမဟုတ်လားဒီတော့မှန်ကန်တဲ့အကျိုးတရားရတယ်မဟုတ်လားចောင်းသားတယောက်ကြတော့စာမီဝဲတွေကြာရှုံးတယ်ကြာရှုံးမှာပေါ့သူကចောင်းမှန်မှန်လဲမတက်ဘူးစာလဲမှန်မှန်မကျက်ဘူးဟိုးတငယ်ချင်းအပေါင်းအသင်းတွေနဲ့လှဲ့လဲပြီးတော့ဗီးဗီးရနဲ့အချိန်များနေတာအဲ့လိုဆိုတော့စာမီဝဲကနဲ့မှသူတိတာပါအောင်မလားမပါဘူးဒီတော့မရေးတတ်တဲ့အတွက်ဟိုရေးဒီရေးနဲ့ဩခေဆက်ထွက်လာတဲ့ခါကျတော့ तू မပါဘူးကြာရှုံးရတော့တာပေါ့ဒီတော့ तू လုတ်နေတဲ့အကြောင်းတရားတွေကကောင်းရဲ့လားမကောင်းတဲ့အကြောင်းတရားတွေလုတ်တယ်ဆိုတော့မကောင်းကျိုးရတာမဟုတ်လားပဋိစ္စသမုပ္ပါဒီလိုမဟုတ်လားဟိုလူတယောက်ချမ်းသာတယ်ချမ်းသာမှာပေါ့ချမ်းသာအောင်သူကလုံလဝရိယရှိတယ်ဟောအတွေ့အခေါ်ရှိတယ်အပေါင်းအသင်းမိတ်ဆွေတွေလည်းရှိတယ်အရင်အနည်းလည်းပြည့်စုံတယ်မိတ်ဆွေတငယ်ချင်းတွေအကူအညီလည်းရတယ်ဆိုတော့
เอริอาจารย์เดียร์ด้วยกับประเทศซาเอริลูอาจารย์เดียร์ด้วยกับสวีปยูบิโดอาจารย์เดียร์ด้วยเจ้าตมอบาดาจูเดียร์พิเดสระกองเดจูเดียร์ด้วยพิบาดาดูกองเดจูเดียร์ด้วยพิเดสระกองเดอาจารย์ดีพิจงบิโดนี่อ่อนลูกทารีด้วยกองเดจูเดียร์ด้วยสระชันนาหูสระอุสาริยาดามูลาเอร่าเลเวประเทศซาตมอบาเมลูเดียวซีเอเดเสียเลยสุดจุยยามาบ่เสียมาบ่ดิลูอัลลงลาวุริยาเลมชีดิญานเลมชีไม่สวยบางเดียวยังเลมชีเย็นนี่เลมชีดีเทลลงลาวุริยากาญานไลท่าเนมิอองเอที่พวกกูฉันด่าจันลุยามาละตู่จังเดียร์ดีกับกองมามากองเบนเน่เอ็ดีมากองเนี่ยจังเดียร์ดีสู้ซ้อมบิดอท่าด่าสุดตู่ยาเดจัวกองจุยาบามาละมะกองจูซินเยเดสุดะมะกองจูลายามามุล่ะเอ้อล่ะแลอจองจองอจูผิดเดสุดะเอ้อนี่มาแลปะเดษะตมุบปะออมเเติโลสุดะปะเดษะตมุบปะกะเนอเจยี้บ่ออเจยี้เบ้เอ้อดาเปียวดาเม่นดิโลมะเปียวไลปานเน่กวยปะเดษะตมุบปะมะลွယ်เดโลมะลွယ်บาบูกวยเจแลเจเดเนแลเนเดแคแลแคเดพยากรเราได้ดีลูกก็เบี้ยวอยู่อะไรเนาะประเดษะตมอบบะบาดเดประเดษะตมอบบะโอเดประเดษะตมอบบะดีลูกมูลาประเดษะก็อาจารย์เตียตมอบบะสระตมอบบาดะโอเคเนาะประเดษะก็อาจารย์เตียก็สวยอยู่ตมอบบาดะก็อาจารย์เตียพี่อาจารย์เตียกูสวยอยู่อจูเตียด้วยพี่ถ้าก็สาธันบ้านนี่เดอาจารย์เตียกูสวยอยู่สระอภิญญาญาสุสระอาจารย์เตียเจ้าบาเปปฏิสาก็เป็นเด้ออาจารย์เตียเจ้าตมุปาทาก็อจูเตียด้วยพี่อาจารย์เตียเจ้าอจูเตียด้วยพี่สระกูปาลีหลุต้องยินเป็นเด้อปฏิสาตมุปาดีตบอเตียด้วยหมูล่ะโลกาจีทุกข์ลงอาจารย์เจ้าอจูพี่ทีตพอดีพยากรมญาติป่วนดอมูซายาสจูမျိုးเด้มาအရှင်အတ္တဇီကိုတော်ကလေးဆုံးခံတာအရှင်အတ္တဇီကိုတော်လေးဆိုတာပင်စဝက္ခီ5ဦးထဲမှာအငယ်ဆုံးကိုတော်လေးမဟုတ်လားဆုံးခံကြွားတာသင်္ကန်းကလေးချက်ချက်ရရယုံလို့မျက်နှာလေးမျက်နှာထားလေးကလည်းအိန္ဒိယသိခါရှိရှိဟိုကြည့်ဒီကြည့်မကြည့်ဘူးမနှေးမမြန်းတပိတ်ကလေးပိုက်ပြီးတော့ကြွားနေတာဘေးကနေကြည့်ရတာကကိုကြည့်လို့ကောင်းတယ်အဲ့ဒီမဲ့နောက်ပိုင်းကခလန်းလန်းကပါလာတာကအရှင်သာရိပုတ္တရာရဲ့အလောင်းအလျာပေါ့ဒီတုန်းကတော့အရှင်သာရိပုတ္တရာမဖြစ်သေးပါဘူးသူလည်းပဲဟိုတိမ့်စီဆရာကြီးတွေထံမှာကျင့်ပြီးတော့နေတာရသေးပေါ့သူငယ်နာမည်ကဥပဒိတ်တာဘယ်သူတဲ့တော့ဥပဒိတ်တာအရှင်သာရိပုတ္တရာရဲ့ငယ်နာမည်ကဘယ်သူဥပဒိတ်တာဆိုရယသေခက်ရွယ်ရွယ်သူလည်းပဲဆွန့်ခံကြွသူတို့ကတော့တိဋ္ဌိဆရာတွေရဲ့တပည့်ဆိုတော့ဆွန့်ခံတာဖရာသားတော်တွေလို့တပည့်နဲ့မဟုတ်ပါဘူးတောင်ကြီးနှလုံးကိုအလဲကောင်းကနေတပိုးနဲ့ရှူထန်းတာပေါ့မြို့တဲ့လျှောက်လဲသူတို့လည်းကြီးညိုတဲ့ပုံကိုယ်တွေရှိတာပဲဆန်းရဆန်းထက်စီရစီထက်အကုန်လုံးငပြောသည်အကုန်လုံးဒီထက်ရတာဟုသမျှစားပွဲတောက်ပွဲတွေတောင်ကြီးနှလုံးနဲ့ရှေ့နဲ့နောက်ထဲ့တာပေါ့ပါလုတ်တာတော့ဆွန့်ခံတာဘသူပါလဲရှင်သာရိပုတ္တရာရဲ့အလောင်းအလျာငယ်နာမည်ကဥပဒိတ်တာရှေ့ကကြွနေတဲ့ကိုတော်လေးသူကမြင်တော့တဲကြည့်လို့ကောင်းပါလားဒီကိုယ်တော်လေးသွားတာတဲကြည့်လို့ကောင်းတယ်ကြည့်လို့ကောင်းတယ်ဧကန္တသူဝင်တဲ့တရားရှိမှာပဲမဒီလိုကိုဆုံးဖြတ်တာဒါစကားမပြောရသေးဘူးเนาะအမှုအရာကြည့်ရုံနဲ့သူဝင်တဲ့မဲ့တရားရှိရမယ်လို့ဒီလိုဆုံးဖြတ်တာမဟုတ်လားဒါဘာပြုလို့လဲလို့ဆိုတော့သွားတာလာတာနေတာထိုင်တာအိန္ဒိယသိက္ခာလေးရှိတယ်မဟုတ်လားအေးကြည့်ပါဦးဘုန်းကြီးတို့ယောဂီတွေဒီဥစ္စာလေးတတိပြုစမ်းပါသတိပြုစမ်းပါယောဂီတရားရှိတဲ့ပုဂ္ဂိုလ်ဆိုတာအိန္ဒိယသိက္ခာရှိရမှာမဟုတ်လားဟုတ်တယ်အဲ့လူလေးလှုပ်လိုက်ကြစမ်းပါဟိုမှာစကားမပြောရသေးဘူးသွားတာလာတာနေတာထိုင်တာလေးသိက္ခာရှိတာထောက်သောအပြင်ဧကန္တသူဝင်တဲ့တရားရှိရမယ်လို့ဒီလိုကိုဆုံးဖြတ်ပြလိုက်တာမဟုတ်လားအဲ့ဒါနဲ့နောက်ကလိုက်နောက်ကလိုက်
พอดรอลีเลจายโอตูดบ้าซาวะเราดอเปียนเสร็จเลยสบิดอจอมเบกูเปียนเสร็จดูเล่นไล่ตาไปดีกว่ารอลีเนี่ยสกับโยจินาโกเอ็ดดีเดนเซียคลีตคูบอมาเด็ดว่ารอเอริบอเด็ดไล่บางอย่างเราไม่รู้ภาษาเลยเมื่อไทยมันรู้กูไทยมันรู้สุดาดีร้านเนี่ยเดบิวต์ซีเลยนายันท่องท่าเดบิวต์ซีเลยอยู่ได้บิดอพงลีบาลีเล่ไปเลยเดอากูยี่ลูกตาบอเลยเอ็ดลูลีเนี่ยเราบิดอส่งพงบีเดเอดีโอซาโกจีบีดอตัวสาวบีดอเนเรหัวส่งเลพงบีบีโอนานากับบีชาวดอดาเอชิมพยาเดบีดอกาโซโซกาเดเอชิมพยาเนากาบานีดาเอชิมพยาจีอาดาเอเมดันติคาชิบาเดเอราเอชิมพยาเวเนเลเดียชิอาเมลูเดบีดอยงจีบาเดพยาเอราจังเดบีดอดูกุเลเดียลีบาลีโคซัมบาดิโลต้องมาเนี่ยเนาะเช่นดารีปุตระเราสยากาต้องมานามุล่ะเอลูต้องบันเดเช่นพยาเดียลีพาลีโคซัมบาสระอูจนุกะตาตนาปองยอดามยาดีบาบูเดียมยามยาซาซามโหดบาบูดิโลบิโอรากูกิสามชีบุเช่นพยามยาบุมามยาบุยิมจีบาบูเนเนเบพิพิโหดมุบาลุดิโลต้องมาเดเอดีเดขอบาเดยีดามาฮิตุบาบวาโอเรเนาะยีดามาฮิตุบาบวายีดามาอาจารย์อาจูเดียหูดมยาดูดีฮิตุบาบวาอาจารย์เดียเลนสะมุนชิโกงอีเดบกันเนาะยีดามาฮิตุบาบวายีดามาฮิตุบาบวาถ้าเราขอกาชิดเดเช่นดาริบุตรายลองเดียกันยันจีเดมูลาญาณจีเรปุคคุสรตบอปอกปิรเด้งเนะผิดละบาเดตุอเดเบกาเยธรรมะอจินอโจเตยาหูตะมะโดทีเหตุปะบวะอจองเตยาเลนอสอมนชิกงอิหนออโจเตยาหูตะมะอจองเตยากะสะราอโจเตยาหูตะมะอจองเตยากะสะราสรอผ่องเปาะเมซอยอจองจองอโจผิดดิอเดเบเป่หมอหลาอาจารย์จังอโจภิฮ่าวินกูตาตวาดาเปเยธรรมะเหตุปะบวะตีตังเหตุงตถาคตออาหาจนุตุเยเสียกะเอติอโจเตยะฤยะอาจารย์ยินอาจารย์ยินကိုဟောလီဟောတာရှိပါတယ်ဒီလောက်ပြောယုံနဲ့ကိုသဘောတွေပေါက်သွားပြီးတော့ဒိင်းနဲ့ပွန့်သွားတာပဲအဲ့ဒီတင်သူသောတာပန်ဖြစ်သွားတာညာကလည်းကြီးတယ်မဟုတ်လားโคดงอ่ะไม่จาบุบาบูดีสกาမျိုးอจองจองอโจဖြစ်ดีสกะလုံးเนาะဟုတ်တယ်ခဲတော်ခဲရင်ကြည်စမ်းအဲ့ဒီအရှင်သာရိပုတ္တရာဆိုရင်လက်ရတော်ရံဖြစ်ရမှာမဟုတ်လားလက်ရတော်ရံဖြစ်ရဖို့အရေးနှစ်သင်ခြေနဲ့ကဘာတသိန်းကျင့်ရတာနှစ်သင်ခြေနဲ့ကဘာတသိန်းကျင့်မှလက်ရတော်ရံဖြစ်ရတာเนาะဒီအတော်အတွင်းဒီစကားမျိုးမကြာဘူးပါဘူးအจองจองอโจဖြစ်ပါဠိလိုတော့ဖဲ့နေတော့ပဋိစ္စသမုပ္ပါခုမှကြားဘူးတဲ့ဒိင်းနဲ့ပွင့်သွားပြီးတော့ဟုတ်ပါလောကကြီးတစ်ခုလုံးအကြောင်းကြောင့်အကျိုးဖြစ်နေတာလို့ဒီလိုသိလိုက်တာနဲ့တပြိုင်နဲ့ညာနေချဲ့ပြီးတော့သိပြီးတော့အဲ့ဒီတင်သောတာပန်ဖြစ်သွားတာအကြောင်းကြောင့်အကျိုးဖြစ်တဲ့ဆိုတော့စကလုံးကြာယုံနဲ့သူဘာဖြစ်သွားတာကြည်စမ်းဒီတလုံးကြာယုံနဲ့နော်ဘုန်းကြီးတို့တွေဖြင့်တက္ကမတို့တွေဖြင့်ခဏခဏကြာရတာบาผิดโหบาไม่ผิดผู้โหมาตะคู่ตะเจิงย่ายะยုံเนี่ยหมอล่ะเอ๊ะดิลูผิดตัวดะจีซันยีธรรมะเหตุปะบวาอโจเตยะหุตะเมียเปเนตอะจองเตยะกะอะสะดาอะเผ่งเปาะเมซอยังอะจองจองอโจผิดตาอ๋อเอ๊ะดิลูดิโกตะผิดเนียระกะอะจองจองอโจผิดตาดิเบ้หมอล่ะအေးဒီသဘောဒီဒီကနေ့ပြောရမယ်အကြောင်းကြောင့်အကျိုးဖြစ်အဲ့ဒါကြောင့်ကြည်အောင်ညအောင်ဒီကနေ့ထပ်ချေရမယ်လို့ဒီလိုပြောတာပါအေးဒီလိုဆိုလို့ရှိရင်ဘုန်းကြီးတို့ကဲဩပဋိစ္စသမုပ္ပါဆိုလို့ရှိရင်မနေ့တုန်းကအကွက်ကြီး၄ကွက်ကွက်ပြီးတော့တက်ကွက်ထဲမှာအဝိဇ္ဇာနဲ့သင်္ခါရနှလုံးထည့်ခဲ့တယ်မဟုတ်လားဟုတ်တယ်နှစ်အွက်แท้จาတော့ဝိညာဏယုတ်တလားယရဏဖတ်တာဝေဒနာပဲနှလုံးပါလေဟုတ်တယ်နှစ်အွက်แท้จาတော့ငါးလုံးထည့်လာခဲ့တယ်မဟုတ်လားဟုတ်ပြီသုံးအွက်แท้จาတော့တဏှာဥပါဒံကာမဘဝ
ปะเดดตนาอุปาทังกามะโบวาตรงลงแท้ลาแก่ได้หมูล่ะตรงลงแท้ลาแก่ปะเดเลกั่วแท้จ่ารอชาติเนี่ยสรามรณะปะเดดชาติสรามรณะอีหะดิสะลุงเนี่ยกูซาดีกนี่ขวักกะลีดิเนี่ยบอกเหมเนาะติกั่วแท้มาอเวสาเนี่ยติงคาราดิ2ลุงเนี่ยกูซาขวักกะลี2ลุงถ่าไล่บีเนาะเนี่ยกว่าแท้จ้ะတော့ဝိညာဏယုတ်တလယရဏဖသဝေရဏငါးလုံးရဲ့ကိုစားခွက်ကလေးငါးလုံးထားတယ်မဟုတ်လားသုံးကွက်แท้จ้ะတော့တဏឧបဒံကာမဘဝသုံးလုံးရဲ့ကိုစားခွက်ကလေးသုံးလုံးထားလိုက်တယ်မဟုတ်လားပြီးတော့လေးကွက်แท้จ้ะတော့ဇာတိစရာမရဏဆိုတော့နှလုံးရဲ့ကိုစားခွက်ကလေးနှလုံးထားတာမဟုတ်လားအဲ့ဒါလိုထားပြီးတော့ထပ်ပြီးတော့ကြည်အောင်ညက်အောင်ခြေရမှာဒီပဋိစ္စသမုပ္ပါအင်္ဂါ12ပါးအကြောင်းတရားအကျိုးတရားဒီလိုလဲနေတဲ့အကြောင်းကိုမနေ့တုန်းကစခဲ့ပါတယ်။ဟိုတက်ွက်ထက်ကအဝိဇ္ဇာနဲ့သင်္ခါရသူတို့နှစ်ခုပေါင်းကအကြောင်းတရားလို့ပြောခဲ့ပါကော။နှစ်ွက်ထက်ကဝိညာဏယုတ်တလယရဏဖတဝေရဏ၅မျိုးကအကျိုးတရားပြောခဲ့တယ်မဟုတ်လား။သုံးွက်ထက်ကျတော့တဏှာဥပါဒံကာမဘဝ၃မျိုးကအကြောင်းတရားလေးွက်ထက်ကဇာတိနဲ့ဇရာမရဏကအကျိုးတရားဟောတက်ွက်ကအကြောင်းနှစ်ွက်ကအကျိုးသုံးွက်ကအကြောင်းလေးွက်ကအကျိုးအကြောင်းကြောင့်အကျိုးဖြစ်အကြောင်းကြောင့်အကျိုးဖြစ်ဒီလူဒီအကျံစာခွဲခဲ့တယ်မဟုတ်လားဟုတ်တယ်အဲ့ဒီထဲထပ်စီစဉ်မယ်ဆိုရင်ဘုန်းကြီးတို့တွေဘဝတန်တရားတဲ့လဲအောင်လှဲ့လဲပြနေတဲ့တရားတွေလေဘသူတွေလဲလိုက်စစ်တော့တစ်အွက်ထဲကဟောအဥဆုံးဖြစ်တဲ့အဝိဇ္ဇာသုံးအွက်ထဲကအဥဆုံးဖြစ်တဲ့တဏှာအဝိဇ္ဇာနဲ့တဏှာဒီနှစ်ခုဟာအကြောင်းရင်းမူလပေါ်ဘုန်းကြီးတို့တွေတရားဓမ္မတို့တွေဘုရားတန်တရားတဲ့လဲအောင်နော်ဟင်လှဲ့ပြီးနေတဲ့အကြောင်းရင်းမူလနှစ်ပါးပေါ့နော်မူလနှစ်ဖြာပါတယ်တို့မူလနှစ်ဖြာဘသူနဲ့ဘသူပါလဲဟုတ်တယ်အဝိဇ္ဇာနဲ့တဏှာသူတို့နှစ်ခုပေါ့ဟုတ်တယ်ပဋိစ္စသမုပ္ပါအင်္ဂါ12ပါးစဉ်တန်းထားတာမဟုတ်လားအဲ့ဒီထဲလိုက်ရှာတော့မူလနှစ်ဖြာတွေ့တယ်နော်ပြီးတော့သစ္စာအဖြစ်လိုက်စစ်ကြမယ်ဆိုရင်အဝိဇ္ဇာကမတိတတ်တဲ့သဘောသင်္ခါရကပြုလုပ်တတ်တဲ့သဘောမတိဘဲနဲ့ပြုလုပ်တာမတိဘဲနဲ့ပြုလုပ်တယ်ဆိုတော့ယန္တန်လုပ်တာပေါ့ယန္တန်လုပ်တယ်ဆိုတော့အမှန်နဲ့အမှားဘယ်သူကများမလို့အမှားကများမှာပေါ့မတိမိုက်မှောင်တဲ့ရောက်လောက်တဲ့အလုတ်မဟုတ်လားညမှောင်မှောင်ခရီးသွားရသလိုပဲလရောင်းလဲမရှိကျဲရောင်းလဲမရှိမိရောင်းလဲမရှိဟိုတခါတလေမှရှက်စီလေးဘာလေးမလက်ဘူးဆိုရင်မှောင်ပိနေမယ်မဟုတ်လားအဲ့ဒီမှောင်ပိနေတဲ့ထဲသွားတဲ့သူဟာသွားနေကြလန့်တောင်းမှကျင်းတဲ့ကြဂျိုင်းတဲ့ကြခလုတ်ထီဆူညိတုံတိုက်တိုင်းတိုက်နေမှာပေါ့မှောင်မှောင်မဲမဲတဲ့မှာသွားတဲ့လူဥစ္စာအမှန်နဲ့အမှားဘယ်သူကများမလို့လမ်းမှာသွားမိတာကများမယ်မဟုတ်လားအဲ့ဒါလိုပဲအဝိဇ္ဇာဥစည်းပြီးတော့ပြုလုပ်မိသည်များသင်္ခါရဓာတ်တွေဟာအမှန်နဲ့အမှားကပဲများမှာပေါ့သူတို့နှစ်ခုအကြောင်းရင်းခံခြင်းကြောင့်ဖြစ်ပေါ်ပြီးတော့လာတဲ့အကျိုးတရားတွေကကောင်းကျိုးဖြစ်နိုင်မလားမကောင်းကျိုးဖြစ်နိုင်မလားဒါဖြင့်သူတို့နှစ်ခုကမကောင်းကြောင်းပေါ့မကောင်းကျိုးတွေကိုဖြစ်စေတဲ့ဘာတော့မကောင်းကြောင်းမကောင်းကြောင်းဆိုရင်သစ္စာအဖြစ်နာမည်ပေးရမယ်သမှုတရားသစ္စာအဝိဇ္ဇာနဲ့သင်္ခါရကဘာသစ္စာသမှုတရားသစ္စာဟုတ်ပြီရှေ့သွားကြစို့မကောင်းတဲ့အကြောင်းတရားနှစ်ပါးကြောင့်ဖြစ်ပေါ်ပြီးတော့လာရတဲ့အကျိုးတရားတွေကဝိညာဏယုတ်အလယရဏဖသဝေရဏကောင်းကျိုးတွေလားမကောင်းကျိုးတွေလားမကောင်းကျိုးတွေဆိုတော့သစ္စာအဖြစ်နာမည်ပေးမယ်ဒုက္ခသစ္စာမကောင်းကြောင်ကသမှုတရားသစ္စာမကောင်းချိုးကဒုက္ခသစ္စာအော်ဒီလိုကိုရှေ့သွားကြမယ်နံပါတ်3အကွက်သွားလိုက်တဲ့အခါကျတော့တဏှာဥပါဒံကာမဘဝတဏှာကလိုချင်တယ်ဥပါဒံကဆွဲလန်းတယ်ကာမဘဝကအထုတ်တယ်လိုချင်တယ်ဆွဲလန်းတယ်အထုတ်တယ်ဆိုတော့ကောင်းနိုင်ပါမလားမကောင်းနိုင်ပါဘူးလူချင်းမှုအကြောင်းပြုပြီးတော့ပိုး၍လူချင်းမှုဖြစ်အဲ့ဒါနဲ့ပတ်သက်ပြီးတော့အလုတ်တေးလုတ်တယ်ဆိုတော့ကောင်းနိုင်ပါမလားဟိုးအဲ့ဒီဥစ္စာတွေကသူတို့ဖြစ်ချင်းကြောင်းဖြစ်ပေါ်လာရမယ်အကျိုးတရားတွေကကောင်းကျိုးဖြစ်မလားမကောင်းကျိုးဖြစ်မလားဒီလိုဆိုမကောင်းကျိုးတွေကိုဖြစ်စေတဲ့ဥစ္စာဆိုတော့မကောင်းကြောင်းပေါ့
ดนาอุบาดังกามาภวะมะกองจองสุรติสาอัพเพนามะปิเมบาติสาตมุตยาติสาเอริมะกองเนี่ยอาจารย์ๆผิดบ่ลายะเมอจุติยากองจูล่ะมะกองจูล่ะมะกองจูสุรบาติสาดิโลสวยปฏิสาตมุปะอิงกา12ยะတွင်เอ็งก็สนับสนุนท่าบิดติสสาอาเพียงคว่ชาจิตรเด็กกว่าเทกาหนึ่งมิวกาตมุเดียติสสาเนี่ยกว่าเทกางามิวกาดูกาตุ้งกว่าเทกาตุ้งมิวกาลีกว่าเทกาหนึ่งมิวกาแต่เพียงตมุเดียติสสาดูกาติสสาตมุเดียติสสาดูกาติสสาเท่าอย่างใดก็ต้องลีกาไปเนาะแต่เป็นเมติสสามิวสากาเป็นนบ้าปฏิสานะปฏิสาอ๋อดิโลสวยปฏิสาตมุปะเองกา12ยะတွင်ติสสา2မျိုးပါတာပေါ့เอมูลาอัพเพ2ဖြာပါတယ်ติสสาอัพเพ2ခုပါတယ်လို့ဒီလိုလင်္ကာဆိုတာမဟုတ်လားဟုတ်ပါဟုတ်ပါအလွှာอัพเพ4လွှာဟုတ်ပါ4လွှာဘာပြုလို့လဲဆိုတော့တက်ွက်ထဲကအဝိဇ္ဇာနဲ့သင်္ခါရသမုဒယติสสา3ွက်ထဲကတဏឧបาทังกามဘဝတို့ကလည်းตมุติยาติสสาตมุติยาตมุติยาจึงเบหาบาลุคว่ณีดาดงป้องไล่ปาล่ะลุสรอกมาป้องไหนดูเดบาปิโลแลตมุติยาจึงหมอล่ะหุบบาเดหุบยังป้องไล่บ่มาป้องไหนมาบุฮ้อบาปิโลมาป้องไหนดาดงลุสรอกเปียวเดอวิสาโตติงคาระโตฤกาจุตุตฤตมุติยาติสสาสรดีบวะไม่ยกขึ้นลุนเลปี้ดออไตกาละกาตมุตยะติสสาโอตัตติยะกั่วแท้ก็3မျိုးก็ยะคุผิเสปิสุปปังกาละมาผิดจาเดตมุตยะติสสาสรอกฉิงกาละจึงตู่จะเยล่ะไม่ตู่โลไม่ป้องไหนมาพูเดแกดิปิญญาป้องไหนน่ะชีเตดล่ะជីจาบ่าวสรอกရှိมล่ะไม่ရှိบ่าวนี่กั่วแท้ก็อจุตยะ4กั่วแท้ก็แลอจุตยะสรอกตูรุตฤป้องไหนมามล่ะไม่ป้องไหนมาพูเดแกดิลุสวยตูรุป้องไหนน่ะฮะติกั่วแท้ก็2မျိုးပဲရှိတာပေါ့ဘသူနဲ့ဘသူပါလိမ့်အဝိဇ္ဇာနဲ့သင်္ခါရသူတို့နှစ်ဦးပဲရှိပါတယ်အဝိဇ္ဇာနဲ့သင်္ခါရအကျိုးလားအကြောင်းလားအကြောင်းကောင်းတဲ့အကြောင်းလားမကောင်းတဲ့အကြောင်းလားမကောင်းတဲ့အကြောင်းအဲ့ဒါကြောင့်ဘာသစ္စာသမုဒယသစ္စာဒီလိုလဲနာမည်ပေးခဲ့တယ်မဟုတ်လားကဲဒီလိုဆိုရင်သူတို့ပေါက်နိုင်တာဒီပြင်လည်းမရှိဘူးဆိုရင်သူတို့နှစ်ဦးပဲပေါက်နိုင်တာပေါ့အဝိဇ္ဇာနဲ့သင်္ခါရသူတို့နှစ်ဦးပဲပေါက်နိုင်တာမဟုတ်လားတလို့ဆိုရင်စီယုခတ်တရွာလို့တအုပ်စုဖွဲ့နေလိုက်ပေါ့အဝိဇ္ဇာနဲ့သင်္ခါရပေါင်းတယ်ဆိုတာလေအလွှာချင်းတူမှအစင်ချင်းတူမှပေါင်းလို့ရတာမဟုတ်လားအဲအဲ့လို့ဆိုတော့သူတို့နှစ်ဦးပဲတူတယ်တဲ့ဒီတော့စီယုခတ်တရွာလို့တအုပ်စုဖွဲ့နေလိုက်ပါကဲသူတို့ရွာရှိကဆိုင်းပုတ်ကလေးထူလိုက်စမ်းပါအမေကဲထူလိုက်ကြစို့သူတို့တွေအတိတ်လည်းဖြစ်တယ်အကြောင်းလည်းဖြစ်တယ်ဆိုတော့ဆိုင်းပုတ်ကလေးထူလိုက်မယ်အတိတ်အကြောင်းတလွာမေသူရွာရှိကလေဘယ်လိုတဲ့တော့အတိတ်အကြောင်းတလွာဟိုနှစ်ွက်ထဲက၅မျိုးကြတော့အကြောင်းလားအကျိုးလားအကျိုးအင်းအကျိုးဆိုတော့သူတို့ကောင်းတဲ့အကျိုးလားမကောင်းတဲ့အကျိုးလားဘာသစ္စာဒုက္ခသစ္စာအေးနှစ်ွက်ကလည်းဒုက္ခသစ္စာ၄ွက်ကလည်းဒုက္ခသစ္စာဒုက္ခဒုက္ခချင်းပေါင်းလိုက်ပါလားဆိုတော့ပေါင်းနိုင်တယ်လားမပေါင်းနိုင်ဘူးတဲ့ဘာဖြစ်လို့လဲလို့ဆိုတော့โอ้ดุขขะจินตาดูดาบาเตะ2กั่วแท้ก็5မျိုးก็ပြောတယ်จุตุตฤดุขขะก็ยะคุผิดเสปิสุปปังกาละมาผิดเตะดุขขะตูรุตฤดุอ่ะนองผิดละตันอนาคกาละมาผิดจะแม้ดุขขะสรอกกาละจินตู่ยะเหรอล่ะเอลุหมูลุไม่ป้องไหนดาบาเตะดิลุสวยจันเนตูรินเนก็ป้องไหนล่ะดิลุสวยป้องไหนดาตูรุ5မျိုးเป้หมูล่ะดิลุสวย5မျိုးကိုซีโอขัดตยวาลุตอุสุภွဲ့နေไล่จาကဲသူတို့ရွာရှိကဆိုင်းဖို့ထူလိုက်ကြပါအောင်သူတို့တတွေကပစ္စုပန်လည်းဖြစ်တယ်အကျိုးလည်းဖြစ်တယ်မို့လို့ဘယ်လိုဆိုင်းဖို့ထူမလဲပစ္စုပန်အကျိုးတလွာဟုတ်ပါနှစ်ွက်ထဲက၅မျိုးကဘာအလွာပစ္စုပန်အကျိုးတလွာဟုတ်ပြီ၃ွက်ထဲက၃မျိုးကြတော့ဘာအလွာပစ္စုပန်အကျောင်းတလွာဟုတ်တယ်၄ွက်ထဲက၂မျိုးကြတော့ဘာအလွာနာကအကျိုးတလွာอ๋อดิโลโกปฏิสัตตมุปปะเองกา12ยะโกตั้นทาပြီးတော့အလွှာအားဖြင့်ဝေဘာတော့ဒီလိုလာတွေ့တယ်เนาะဟောတစ်ွက်ထဲက2မျိုးကအတိတ်အကြောင်းတလွာနှစ်ွက်ထဲက5မျိုးကပစ္စုပန်ကျုတလွာ3ွက်ထဲက3မျိုးကပစ္စုပန်4ွက်ထဲက2မျိုးကအလွှာပဲတလွာပါဒါဒ
ถ้าเราลิงามาลีกูอัลลอฮ์ไปรู้ลีกูอัลลอฮ์เองอาจารย์เราเป็นนับบาสนับบาประตูเรียมยาบาเลยเวสาชาชาไปแล้วตู้สวาลีเนี่ยตู้มาเป้าไหนมาบุลุบย่อได้มั้งล่ะแม่มาเป้าไหนมุสเซมาเป้าไหนพอเวซาเดงคาระยัดทะเลปีนมาเวญานันโยตัลลายรณาพัตตาเวรณายัดทะเลตัณหาอุปาทานกามะภวะยัดทะเลสาติสรามรณาธรรมตรุตโพจมามั้งล่ะแกเปลี่ยนไปแล้วสู่ไล่ป่าวเวซาဟုတ်တယ်ဒါကအင်္ဂါ32ပါလားအင်္ဂါ32ပါတရားကိုများနဲ့တရားကိုဆိုတော့တရားကိုတယ်မဟုတ်လားကိုတယ်အင်္ဂါပဲ2ပါတော့32ပါကကြည်လုံးကြီးတဲ့တချောင်းငယ်ရတ္တကိုဆိုတော့ကိုတယ်အင်္ဂါ32ပါပေါ့နော်ဟိုဘက်ကအဖျားကဒုက္ခပရိဒေဝဒုက္ခဒေါမနတာဥပါယတာအဲ့ဒါကိုရည်ရွယ်တာပေါ့အဲ့ဒါတွေကกูได้မဟုတ်ဘူးဒါတွေကလူတိုင်းလည်းမဖြစ်ဘူးဖရာယန္တာအနာဂံပုဂ္ဂိုလ်တွေကြတော့ပူးဆွေးငိုကြေးတောကပရိဒေဝမိတောက်ဖြစ်သေးလားမဖြစ်ပါဘူးလူတိုင်းမဖြစ်ဘူးဒီ12မျိုးကတော့လူတိုင်းဖြစ်မယ်မဟုတ်လားဖရာယန္တာတွေလည်းဖြစ်တာပဲရိုးရိုးပုဂ္ဂိုလ်တွေလည်းဖြစ်တာပဲဒီ12မျိုးကတော့အလုံးဆိုင်တယ်လေဒါကြောင့်အလုံးဆိုင်တဲ့กูတွေကဘယ်နှပါ12ပါกูတွေအင်္ဂါ32ပါနဲ့ပြောတာမဟုတ်လားပြီးတော့3ပါအစာပါတယ်ဟုတ်ပါဆက်ကိုအလွာကလေးလွာဆိုတော့ကြားတဲ့အဆက်30နေမှာပေါ့ပထမအလွာနဲ့ဒုတိယအလွာကြားတဲ့မှာတဇဒုတိယအလွာနဲ့တတိယအလွာကြားတဲ့မှာတဇတတိယအလွာနဲ့သရုတ်ထအလွာကြားတဲ့မှာတဇအဆက်ဘယ်နှစ်ဆက်ဟုတ်တယ်3ပါအဆက်ပြီးတော့2ယမူလာဟောမူလာဆိုတော့စကလုံးလာပြမိနော်အရင်လဲပါပါတယ်ဘယ်တော့ငါပါဘူးအမူလနှဖျားတုံးကနှဖျားနဲ့နှစ်ရအတူတူပဲမဟုတ်လားမူလဆိုတဲ့ဥစ္စာလက်အကြောင်းရင်းမူလအတူတူပါပဲเนาะခိုးတုံးကမူလနှဖျားတုံးကဘယ်လိုပြောခဲ့တုံးအဝိဇ္ဇာနဲ့တဏှာအခုလည်းပဲနှစ်ရမူလကိုအဝိဇ္ဇာနဲ့တဏှာပြန်ပြောလို့ရပါတယ်ဒါပေမဲ့နည်းနည်းဟိုအာယုံပြောင်းသွားအောင်ပြောင်းပြန်ပြောမယ်เนาะနှစ်ရမူလကြတော့တဏှာနဲ့အဝိဇ္ဇာပါတယ်တုံးတဏှာနဲ့ပါထုလေမထူပါဘူးအာယုံပြောင်းသွားအောင်ပြောင်းပြန်ပြောတာပါအဖွာဘာနဲ့စားလဲအေးကွယ်မနဲ့တုန်းကတော့စီနဲ့စားနဲ့စားလိုက်တယ်အခုညနေတော့ကညနေကျတော့စားနဲ့စီနဲ့စားလိုက်တယ်ပါထူတော့မထူပါဘူးပြောင်းပြန်ပြောတာပဲမဟုတ်လားဟုတ်ပါတယ်ဒီလိုပါပဲနှစ်ရမူလာပြီးတော့ပါတယ်တော့ဝတ်သုံးဝါနဲ့ဟောဝတ်သုံးဝါဆိုတော့ဒီထက်12ရအင်္ဂါ12ပါးစဉ်တန်းထားတဲ့ထက်လိုက်စေရအောင်အဝိဇ္ဇာစမေးမယ်ဟိုဆိုတာဝတ်တာလုံးတယ်လဲတယ်လှဲ့တယ်ဝိုင်းတယ်မဟုတ်လားဘဝတန်တရားတဲ့လဲလှဲ့တဲ့ထက်ခင်ဗျားတို့ပါသလားအဝိဇ္ဇာခင်ဗျားပါသလားပါတာဗောခင်ဗျားကဘယ်လိုလှုပ်လှဲ့တာလဲဟိုကျုပ်ကတတ္တဝါတွေရဲ့စိတ်ဓာတ်တွေညဉ့်ညမ်းအောင်လှုပ်ပြီးတော့လှဲ့တာညဉ့်ညမ်းစေတာကကိလေသာဗောလှဲ့တာကဝိုးကိလေသာနဲ့ဝုနဲ့ပေါင်းတော့ကိလေသာဝိုးဟောအဲ့လိုကိုခမရတယောက်ထဲလာမဟုတ်ဘူးကျုပ်ဆွေတွေမျိုးတွေနဲ့ဘယ်မတို့ခမရဆွေမျိုးတွေကဟောတဲဆတ်စုတဲ့လူတွေပဲကဲဒီလောက်မှသိကျင်လို့ရှိရင်ကျိုးလေးတိုင်သာလိုက်သွားတန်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 နဲ့ဟောတတ္တယအွက်ထဲမှာတဏှာရဲ့ဥပါဒံရဲ့သူတို့နှစ်ခုကိုဝိုင်းပြီးတော့ဆက်သွယ်ထားတယ်အဲ့ဒါကျုပ်ဆွေမျိုးတွေတဲ့ဘသူကပြောအဝိဇ္ဇာပါဟုတ်ပြီခမရကတတ္တဝါတွေရဲ့စိတ်ဓာတ်ညဉ့်ညမ်းအောင်လှုပ်လှဲ့တော့ဆွေမျိုးတွေကတော့ပါတာပေါ့သူတို့တွေလည်းပါတာပေါ့ကျုပ်ကရှေ့ကသွားရင်သူတို့တွေလည်းပါတာပဲဒီလိုဆိုရင်ညဉ့်ညမ်းအောင်လှုပ်လှဲ့တဲ့ကိလေသာဝတ်ဘယ်နှပါတော့3ပါဘသူတွေတော့အဝိဇ္ဇာတဏှာဥပါဒံဟုတ်တယ်မဟုတ်လားအေးအေးအဲ့ဒါလိုဖြစ်တဲ့အဝိဇ္ဇာတဏှာဥပါဒံဒါဖြင့်ကိလေသာဝတ်ဘယ်နှပါ3ပါကိလေသာဝတ်ဘယ်နှပါ3ပါ
อีตุมบาเอตลูผิดเตอีติงคาระเมจีอาอองขะมยาก็เสร็จเตแทบาล่ะบาราบ่ขมยากาก็เบลูแลโหอวิสาลูล่ะบ่ฮู้ปูจุกกะตะ묘เบลูตะ묘แลจุกกะตระวาฤกูลีฮอญิมบันနှိပ်เสร็จดีดาเอ้ตะลูลุบีมาแห่ดาซูไล่ดาบยาขมยาโตก็แลโหลุเดตองซูทีขมยาตะหยอกแท้ล่ะบ่ฮู้ปูจุกแลซุยเน่묘เน่เดเบมโนขมยาซุย묘กาဟုတ်တယ်လောက်မှသိကျင်လာတာလိုက်သွားကျူးလေးတိုင်းတဏ္ဍန်တဏ္ဍန်တဏ္ဍန်နဲ့တတ္တရာအကွက်မှာကံမဘဝကိုဆက်သွယ်ထားတယ်။အဲ့ဒါကျုပ်ဆွေမျိုးဟုတ်ပြီခင်ဗျားကညှင်းမနှိပ်ဆက်တယ်ဆိုတော့ဆွေမျိုးကတော့အတူတူပေါ့ကျုပ်နဲ့အတူတူပဲကျုပ်လုံတယ်လို့လောက်တာပဲဆိုတော့ညှင်းမနှိပ်ဆက်ပြီးတော့လှဲ့တဲ့သူကနှစ်ဦးပေါ့ဘသူနဲ့ဘသူတို့ပါတယ်သင်္ခါရอ๋อติงคาระเนกัมมะบัวอ๋อๆๆဟုတ်ပြီติงคาระเนกัมมะบัวဒါဖြင့်ကမ္မဝတ်က2ပါးပေါ့ကိလေသာဝတ်တုံးကကမ္မဝတ်ကြတော့2ပါးဟုတ်ပြီจันดาတွေဟာวิปากဝတ်จันดาတွေဟာวิปากဝတ်ပဲ2ပါးဟုတ်ကဲ့လားကြီးစားမအောင်ပဲ2ပါးခုတန်းဆိုရင်ပဲ2ပါးတွေ့ဟုတ်ပါတယ်ခုနှစ်ပါးပဲတွေ့တယ်မဟုတ်လားဟုတ်ပါတယ်တွေ့တော့လဲအဲ့လိုတွေ့ရတာပဲ12ပါးတည်းက5ပါးဖယ်တာမဟုတ်လားဆိုတော့ခုနှစ်ပါးပဲကြံတယ်မဟုတ်လားခုနှစ်ပါးဘယ်သူတွေတုံးဆိုတော့1ကွက်ထဲက5ပါး4ကွက်ထဲက2ပါးဆိုတော့5ပါး2ပါးဆိုတော့ခုနှစ်ပါးနှုကိုတော်တို့ဥစ္စာက10ပါးလို့ရေးထားပါလားလို့ဆိုတော့ဟုတ်တယ်နောက်မှတိုးလာတဲ့ဥပပတ္တိဘွား4ပါးထည့်လို့နော်အဲ့လိုထည့်ရင်တော့ဘယ်နှပါတော့10ပါအေးဒီအကြောင်းအရာပြောရပါမယ်ဒီ12လုံးနဲ့ဘယ်ဥစ္စာထူးထူးခြားခြားတွေ့တော့ဥပပတိဘဝဟုတ်တယ်တဲ့ဥစ္စာလေးဘယ်ကလာတာလဲဆိုတာလို့တာပေါ့နော်ဒီပြင်ကောဘာများထူးထူးခြားခြားရှိသေးလဲကြည်ကြစမ်းမအောင်ဘာများထူးထူးခြားခြားတွေ့တယ်လဲရေးထားတဲ့စလုံးနေလေပါလေအာဟုတ်တယ်ကမ္မဘဝဟုတ်လားဟုတ်တယ်ကမ္မဘဝအရေးကြီးတယ်ကြီးစားအဝိဇ္ဇာဆိုရင်အကုန်ဝိုင်းတာမဟုတ်လားသင်္ခါရလည်းအကုန်ဝိုင်းတာတယ်တဏှာလည်းဝိုင်းတာတယ်ဥပါဒံလည်းဝိုင်းတာတယ်ကမ္မဘဝကြတော့အကုန်လုံးဝိုင်းလားမဝိုင်းဘူးလာကလေးလို့လှုပ်ထားပြီးတော့တစ်ဖက်ကိုကမ္မတစ်ဖက်ကိုဘဝဒီလိုဖြစ်နေတယ်နော်ဘယ်လိုကြောင့်ပါလိမ့်မလဲရေရင်သာဆေးများကုန်သွားလို့လားစဉ်းစားရပါပေါ့နော်မိပဲသွားတာလားဆေးပဲကုန်သွားသလားဒီမဲ့အကုန်လုံးမဝိုင်းဘူးနော်အေးဟုတ်တယ်စဉ်းစားရမှာပေါ့ဒါအထူးခြားဆုံးမဟုတ်လားအေးအဲ့လိုထူးခြားတဲ့ဥစ္စာကြည့်ရအောင်ဆေးကုန်သွားတာလည်းမဟုတ်ပါဘူးမိသွားတာလည်းမဟုတ်ပါဘူးဒါအတိတ်ပဲရှိပါတယ်နော်အတိတ်ပဲရှိပါတယ်တမင်းကိုလာကလေးလို့လှုပ်ပြီးတော့တစ်ဖက်ကိုကမ္မတစ်ဖက်ကိုဘဝရေးထားတာပါဒါသူ့အတိတ်ပဲ ਨੇ ရေးတာပေါ့နော်အေးဒီဥစ္စာကဘယ်လိုလဲလို့ဆိုတော့ဘုန်းကြီးတို့ဟိုပါဠိတော်ကိုပြန်ပြီးတော့စရမယ်အဝိဇ္ဇာကြောင့်ဘာဖြစ်သင်္ခါရသင်္ခါရပစ္စယဝိညာဏဝိညာဏပစ္စယနာမနာမယုပပစ္စယသလာယရဏသလာယရဏပစ္စယဖတ္တာဖတ္တာပစ္စယဝေရဏဝေရဏပစ္စယတဏတဏပစ္စယဥပါဒါနပစ္စယမေကမ္မဘဝဟုတ်ပါဘူးဘဝပါဟိုယောဂီတို့လက်ထဲမှာရတဲ့ဇာရွက်ကလေးတွေနောက်ကျော်ကြည့်စမ်းကြည့်ပါလားဥပါဒါနပစ္စယဘဝဥပါဒါနပစ္စယဘဝဘဝတယ်မှာဥပါဒါကြောင့်ဘာဖြစ်တယ်ဘဝဖြစ်ဥပါဒါကြောင့်ဘာဖြစ်တယ်ဘဝဒီလောက်ပါကာမဘဝဖြစ်တယ်လို့ပါရဲ့လားမပါပါဘူးဥပါဒါကြောင့်ဘာဖြစ်ဘဝဖြစ်တယ်အေးဒီနေရာမှာဘုရားကိုရောမြတ်ကြီးကတော့ဒီလောက်ပဲဟောလိုက်ပါတယ်ဟိုဝီပင်ပါဠိတော်ကြီးတို့ကြတော့အကျဲချဲဟောပြီးတော့ထားတာဘဝအတ္တိကာမဘဝအတ္တိဥပပတ္တိဘဝဘဝဟာနှစ်မျိုးရှိတယ်ဘဝဟာနှစ်မျိုးရှိတယ်ကမ္မဘဝနဲ့ဥပပတ္တိဘဝကမ္မဘဝနဲ့ဥပပတ္တိဘဝဘဝပဲနှစ်မျိုးရှိနှစ်မျိုးရှိတယ်လို့ဒီလိုဟောပါတယ်ဝိပင်ပါဠိတော်ကြီးထဲမှာဘုရားကိုယ်တော်မြတ်ကြီးအဲ့ဒီအကျယ်ဟောတဲ့အခါကျတော့
บวชหาเป็นน้ำโยชีรู้น้ำโยบาบวชเนี่ยบาบวชกามาบวชเนี่ยบาบดีบวชบวชเป็นน้ำโยน้ำโยเอริเทกามาบวชเนี่ยอุบาบดีบวชกามาบวชเนี่ยอุบาบดีบวชลูกบวชเป็นน้ำโยน้ำโยสิบาเดกามาบวชเนี่ยอุบาบดีบวชบาเดกามาบวชเนี่ยอุบาบดีบวชลูกบวชเป็นน้ำโยน้ำโยสิบาเดบวชน้ำโยสิบาเดเดี๋ยวเนาะล่ะเดนาอุบาดังบวชบวชเป็นน้ำโยน้ำโยสิบาเดเอริเทกามาบวชสระเจ้าเดียดุยยากเอาอย่าบาเดกามาบวชสระเจ้าเดียดุยกูยากเอาอย่าเดสีรนันเสกูบาศีรณา29บาอจองเตียတွေအရာကောက်ရတယ်ဥပပတ္တိဘဝကြတော့အကျိုးတရားတွေအရာကောက်ရတယ်ကမ္မဘဝနဲ့ဥပပတ္တိဘဝကမ္မဘဝနဲ့ဥပပတ္တိဘဝနှစ်မျိုးရှိတဲ့အ ਨੇ ကမ္မဘဝဆိုတာကအကျောင်းတရားတွေศีรณา29บาอจองเตียတွေကောက်ရတယ်ศีรณา29บาဆိုတဲ့ဥစ္စာဟာအကုသိုလ်စိတ်12ပါးထဲမှာရှိတဲ့ศีรณา12ပါးမဟာကုသိုလ်စိတ်ထဲမှာရှိနေတဲ့စေရနာ10ပါးနော်ရပြီလားအကုသိုလ်စိတ်12ပါးထဲမှာရှိတဲ့စေရနာ12ပါးကာမဝဆရမဟာကုသိုလ်စိတ်10ပါးထဲမှာရှိတဲ့စေရနာ10ပါး12ပါးရဲ့10ပါးရဲ့ပေါင်းရင်20ယူပကုသိုလ်စိတ်5ပါးထဲမှာရှိတဲ့စေရနာ5ပါးအာယူပကုသိုလ်စေရနာ4ပါးထဲမှာရှိတဲ့အာယူပကုသိုလ်စိတ်4ပါးထဲမှာရှိတဲ့စေရနာ4ပါး5ပါး4ပါးဆိုတော့9ပါးအခုနောက်တော့20နဲ့ပေါင်းရင်29ပါးအဲ့ဒီအကြောင်းတရားတွေအရာကောက်ရတယ်ကမ္မဘဝဆိုတာအကြောင်းတရားစေရနာ29ပါးအရာကောက်ရတယ်နော်ឧបបត្តិបវៈចាធោអជោតយាတွေអាចកောက်យ៉ាដែរវិបស្សិ32បាកាន់ចောင်းဖြစ်တယ်កម្មសាយုံញាឯដាတွေអាចកောက်យ៉ាបាដែរเนาะပြန်ပြောបាអូមេកម្មបវៈស្រាអជោតយាတွေអាចកောက်យ៉ាដែរឧបបត្តិបវៈចាធោပြန်ပြောអូមេပြန်ပြောអូមេកម្មបវៈស្រាកអចောင်းតយាတွေអាចកောက်យ៉ាដែរឧបបត្តិបវៈស្រាកអជោតយាတွေអាចកောက်យ៉ាបាដែរအကျိုးတရားတွေဝိပဿနာ32ပါးကန့်ကြောက်ဖြစ်တဲ့ကမ္မဇယုံများတဏီအားဖြင့်ကာမဘဝ၊ယူပဘဝ၊အယူပဘဝ၊သင်ညီဘဝ၊အသင်ညီဘဝ၊နေဝသင်ညီနာသင်ညီဘဝ၊ဧကောကာရဘဝ၊သတုောကာရဘဝ၊ပင်စောကာရဘဝဘဝကြီး9ပါးမေအဲ့ဒါဒီလျှောက်ပြောနေတော့ရှုပ်ကုန်လိမ့်မယ်နော်အင်းရှုပ်ကုန်လိမ့်မယ်ပြန်ပြောပါဦးမယ်ဘဝဆိုတာဘယ်နှမျိုးနှစ်မျိုးကမ္မဘဝနဲ့ဥပပတ္တိဘဝကမ္မဘဝဆိုတာအကြောင်းတရားတွေအရာကောက်ရတယ်ကမ္မဘဝဆိုတာအကြောင်းတရားတွေအရာကောက်ရတယ်ဥပပတ္တိဘဝကအကျိုးတရားတွေအရာကောက်ရတယ်ဒီလောက်ပဲမှတ်ပါရှင်းနေလို့ရှင်ရှုပ်ကုန်ပါလိမ့်မယ်အေးအဲ့ဒါလို့လုပ်တဲ့အခါမှာဒီဘဝဆိုတာဘု து ကြောင့်ဖြစ်တာတော့ဥပါဒံကြောင့်ဖြစ်တာဒီဘဝကဘု து ကြောင့်ဖြစ်တာတော့ဥပါဒံကြောင့်ဖြစ်တယ်ဥပါဒံကြောင့်ဘာဖြစ်ဘဝဖြစ်ឧបាទានចောင်းបាភិបវៈភិអីនេះបវៈភិតែកាបវៈកាបែ2မျိုး2မျိုး1မျိုးកាអចောင်းបវៈ1မျိုးកាអជោបវៈឧបាទានស្រាកាមឧបាទានដេតុឧបាទានទិលបតុឧបាទានអត្តវាទុឧបាទានឧបាទាន4မျိုးเนาะអីនេះឧបាទាន4မျိုးចောင်းភិតេស្រោកែនមូនាပြောបាមេកាមឧបាទានស្រា5បាអាយុកាមគុណនេះអបមកត្រេតា2ទិតតេលោភាပြောថាဧပုထုဇဉ်နေစရာသိစင်စားတာမဟုတ်ဘူးကောင်းတဲ့ချမ်းသာတွေရခြင်းတဲ့စီစဉ်ဥစ္စာတွေဖြစ်ခြင်းတဲ့လို့ဆိုပြီးတော့တောင့်တပြီးတော့ကာမှုပါဒံကြောင့်ပေါ့နော်ကာမှုပါဒံဆိုတော့ကာမဥပါဒံလောဘအစွမ်းကြောင့်ဆရာမားနဲ့တွေ့ပြီးတော့ဆရာမားကညွှန်ကြားတယ်ဟောတာကောင်းတွေတတ်ရင့်နှက်ပူဇော်ရမယ်ဆိုပါတော့နော်အဲ့ဒါလို့ဆိုရင် तू လောက်တော့မယ်မဟုတ်လားဟာအဲ့ဒါလို့လှုပ်လို့ရှိရင်ကောင်းတဲ့သူဂတိဘဝတွေရတယ်လို့ဆရာမားကပြောတယ်ဒါမှမဟုတ်ရင်လူရဲ့ခိုးတိုက်ပြီးတော့အလှလှရမယ်ဆိုပါတော့เนาะအဲ့လို့ဆိုရင်ဆရာခိုင်းတဲ့အတိုင်းလှုပ်တာပဲလှုပ်တယ်ဆိုရင်လက်ရှိလှုပ်နေစေကံတရားတွေကစေတနာတွေကကုသိုလ်တွေလားအကုသိုလ်တွေလားဒါလို့ဆိုရင်အကုသိုလ်ဘဝတွေဖြစ်ကုန်ပြီအကုသိုလ်ကမ္မဘဝအကုသိုလ်ကမ္မဘဝဖြစ်ကုန်ပြီအကြောင်းတရားကမ္မဘဝတွေเนาะအကြောင်းတရားကမ္မဘဝတွေအဲ့ဓာတွေလုံမိတဲ့အတွဲဟိုဘက်ဘဝမှာမကောင်းတဲ့အပေဒုက္ခတိတွေရောက်သွားတာကြတော့ဥပပတ္တိဘဝပါတယ်တော့ဥပပတ္တိဘဝဒီဘက်ကမကောင်းတဲ့စေတနာတွေလုံမိတဲ့ဥစ္စာမကောင်းတဲ့
อากุโดกามาบัวปะเดี๋ยวมะกาวเดอากุโดกามาบัวเอราดีเลวบีเดด้วยฮุเบบัวมาอเบงเยตระสันเปิดาอตุรเกเอราดีตัวยောက်ดากาอุปาปัตติบัวบัวเป็น2မျိုးรุ2မျိုးศีรณาတွေကိုလည်းဘဝအကြောင်းတရားศีรณาတွေကိုလည်းဘဝခေါ်တယ်ဟိုဘက်ဘဝဖြစ်ရတဲ့ဥစ္စာတွေလည်းဘဝဒီလိုခေါ်ပါတယ်အကြောင်းဘဝနဲ့အကျိုးဘဝအကြောင်းဘဝနဲ့အကျိုးဘဝဒီလိုနှစ်မျိုးရှိတဲ့နေရာမှာဟောအခုမကောင်းတဲ့အကြောင်းတရားတွေလုပ်မိပြီဆိုလို့ရှိရင်မကောင်းတဲ့ကမ္မဘဝအဲ့ဒီဥစ္စာတွေကြောင့်အကျိုးပေးရတဲ့ဥစ္စာကြတော့မကောင်းတဲ့ဥပပတ္တိဘဝတခါတလေကြတော့လည်းကောင်းတဲ့ဆရာသမားနဲ့ตัวတွေ့တော့ဆရာသမားကညွှန်ကြားတဲ့အတိုင်းဒါနလုပ်ပါกว่าသီလစောက်တည်ပါกว่าဒီလူတွေခိုင်းတော့ခိုင်းတဲ့အတိုင်းလုပ်တယ်ဆိုတော့ကောင်းတဲ့အလုပ်တွေမဟုတ်လားကောင်းတဲ့စေတနာတွေဆိုတော့အကြောင်းတရားကံနေမဟုတ်လားအကြောင်းကောင်းတဲ့ကမ္မဘဝဗါတဲ့တော့ကောင်းတဲ့ကမ္မဘဝအေးအဲ့ဒီကောင်းတဲ့ကမ္မဘဝတွေလှုပ်ချင်းကြောင့်ဟိုဘက်မှာလူဘဝနတ်ဘဝအဲ့ဒါလိုကောင်းတဲ့ဘဝတွေရတာကြတော့ဥပပတ္တိဘဝယခုဖြစ်စေပစ္စုပန်ကာလစေရနာတွေကကမ္မဘဝအဲ့ဒီစေရနာတွေကြောင့်ဟိုဘက်မှာဖြစ်ရတဲ့ဥစ္စာကဥပပတ္တိဘဝလူဘဝဖြစ်ဖြစ်နတ်ဘဝဖြစ်ဖြစ်ဗိမဘဝဖြစ်ဖြစ်ဟိုဘက်ဘဝဖြစ်ရတာကဥပပတ္တိဘဝယခုဖြစ်စေပစ္စုပန်ကာလမှာဖြစ်ပြီးတော့နေတဲ့စေရနာတွေကကမ္မဘဝဩဩဩဒီလိုဆိုရင်ဥပါဒါကြောင့်ဖြစ်ရတဲ့ဘဝကဘယ်နှမျိုးနှမျိုးကမ္မဘဝနဲ့ဥပပတ္တိဘဝကမ္မဘဝနဲ့ဥပပတ္တိဘဝကမ္မဘဝဆိုတာဘာတော့အကြောင်းဥပပတ္တိဘဝကအကျိုးအဲ့ဒါလို့ဒီနှစ်မျိုးရှိပါတယ်အဲ့ဒါလို့ရှိတဲ့အ ਨੇ ခွဲလိုက်တဲ့အခါကျတော့အကြောင်းတရားသတ္တအကျိုးတရားသတ္တအဲ့ဒါလို့ဆံရဆံရတွေခွဲလိုက်ကြတော့တစ်ွက်ထဲကအဝိဇ္ဇာသင်္ခါရတို့ကအတိတ်လည်းဖြစ်တဲ့အကြောင်းလည်းဖြစ်တဲ့ဆိုတော့တို့ကတစုမဟုတ်လားနှစ်ွက်ထဲကဝိညာဏယုတ်တလာရဏဖတ်တဝေရဏငါးမျိုးကအကျိုးလည်းဖြစ်တယ်ပစ္စုပန်ကလာလည်းဖြစ်တယ်ဆိုတော့တစုမဟုတ်လားသုံးွက်ထဲလာတော့တဏှာတို့ဥပါဒံတို့ဒီနာမှာဘဝနှစ်မျိုးရှိတယ်မဟုတ်လားကမ္မဘဝနဲ့ဥပပတ္တိဘဝကမ္မဘဝနဲ့ဥပပတ္တိဘဝအဲ့ဒီတဲ့ကမ္မဘဝကအကြောင်းဘဝမဟုတ်လားဥပပတ္တိဘဝကျတော့ဟိုဘက်ဘဝဖြစ်ရမယ်အကျိုးဘဝအဲ့လိုဒီသဘောတူရစုတော့တဏှာတို့ဥပါဒံတို့ဘဝနှစ်မျိုးတည်းကကမ္မဘဝတို့ဆိုတာယခုပစ္စုပန်ကာလဖြစ်ကြတာမဟုတ်လားအကြောင်းလဲအကြောင်းဖြစ်ကြတယ်ဆိုတော့တဏှာရဲ့ဥပါဒံရဲ့ဘဝနှစ်မျိုးတွင်ကမ္မဘဝရဲ့သူတို့တွေကသဘောမတူလားတူလို့မလို့ဟဲ့ဒီဘဝနှစ်မျိုးတွင်ကမ္မဘဝကိုဒီတတ္တိယအကွက်ထားလိုက်တယ်တဏှာဥပါဒံကမ္မဘဝတဏှာဥပါဒံကမ္မဘဝဒီတတ္တိယအကွက်ထားလိုက်တယ်နော်အဲဒီမှာနောက်ဘဝတစ်ခုရှိသေးတယ်ဘာဘဝတော့ဥပပတ္တိဘဝဗတ်တဲ့တော့ဥပပတ္တိဘဝသူကတော့နောက်ဘဝကြမှာဖြစ်ရမယ့်ဥစ္စာမဟုတ်လားအကျိုးလဲအကျိုးမဟုတ်လားဒီတော့ဟိုနံပါတ်၄အကွက်ကဇာတိဇရာမရဏတို့ဆိုတာနောင်ဖြစ်လက်တာအနာဂတ်ကာလဖြစ်ကြရမယ့်မဟုတ်လားဥပပတ္တိဘဝလဲနောက်ဘဝဖြစ်ရမှာမဟုတ်လားအကျိုးလဲအကျိုးဖြစ်တယ်ဆိုတော့သဘောတူရတယ်သွားစုလိုက်တာပေါ့အင်းအစတော့ကဥပပတ္တိဘဝလေးကဘယ်အကွက်ထဲတော့တတ္တိယအကွက်ထဲသူကအကျိုးလည်းဖြစ်တယ်နောင်ကြမှာဖြစ်ရမှာလည်းဖြစ်တယ်သဘောတူရပို့လိုက်တယ်ဘယ်အကွက်ပို့လိုက်တော့လေးအကွက်ထဲပို့လိုက်တယ်ဟုတ်ကဲ့နော်အဲ့ဒါလို့ဆိုတော့ဥပပတ္တိဘွားလေးကအစတုန်းကသုံးအကွက်ထဲနေရကအခုသဘောတူရပို့လိုက်တော့ဘယ်ရောက်သွားတော့လေးအကွက်ထဲရောက်သွားတယ်ဇာတိကလည်းဖြစ်တာဥပပတ္တိဘွားကလည်းဖြစ်တာဇရာကဥရာမရဏကလည်းမရဏကသေးတာသူတို့တွေကအကျိုးတရားတွေမဟုတ်လားနောင်ကြမှာဖြစ်တဲ့ဥစ္စာတွေလည်းနောင်ကြမှာဖြစ်ရမယ်သဘောတရားတွေလည်းဟုတ်တယ်မဟုတ်လားဒါကြောင့်သဘောတူရစုလိုက်တော့တတ္တယအကွက်ထဲနေတဲ့ဥပပတ္တိကလေးကဘယ်ရောက်သွားလေးအကွက်ထဲရောက်သွားဟုတ်တယ်မဟုတ်လားလေးအကွက်ထဲရောက်သွားတယ်ဘု து အောက်ကရောက်သွားတော့ဇာတိအောက်ကရောက်တယ်ဇာတိကလည်းဖြစ်ရတာဥပပတ္တိကလည်းဖြစ်ရတာမဟုတ်လို့သဘောတူရသွားထားလိုက်တာပေါ့ဩဩဩဒီလိုဆိုရင်ဥပပတ္တိဘွားလေးဘယ်ကပေါ်လာတယ်ဘယ်ကရောက်လာတယ်ဆိုတာသဘောရပြီလားစားတော့ငါဒီဥပပတ္တိဘွားလေးကဘယ်မှနေတာတော့ဟုတ်တယ်သုံးွက်ထဲမှနေတာဘု து ကြောင့်ဖြစ်တာဥပါဒါရောက်ဖြစ်တာဥပါဒါနာပစ္စယဘဝဥပါဒါနာပစ္စယဘဝအတိတ်ကဥပါဒံကြောင့်ဘာဖြစ်ဘဝဖြစ်ဥပါဒံကြောင့်ဘာဖြစ်ဘဝဘဝကတစ်မျိုးလားနှစ်မျိုးလားနှစ်မျိုးဘာဘဝတွေဘာဘဝတွေတော့ကမ္မဘဝနဲ့ဥပပတ္တိဘဝဟုတ်တယ်ကမ္မဘဝဆိုတာယခုပစ္စုပန်ကာလလည်းဖြစ်တယ်အကြောင်းတရားတွေလည်းဖြစ်တယ်မဟုတ်လားဥပပတ္တိဘဝကျတော့နောက်ဘဝတွေမှာဖြစ်ရတာအကျိုးတရားတွေလည်းဖြစ်တယ်မဟုတ်လား
ถ้าจังทวดูยาดูยาสุญาดอดนาดออุบาดานดอบวชนิมิตรกรรมบวชดอกยาคุปิสุบังกาลาเล็บเด็ดดูดีจังเล่จังเล่หูลุกรรมบวชกูตัดดีกว่าเทท่าโอ้อุบาบดีบวชกันดอกจุดยาเล็บเด็ดนองจะมาพิยามะอุซาเล็บเด็ดหูแบบกูตัวบ่นับไปเล็กกว่าเทนอโอเคละนับไปเล็กกว่าเทตัวไรเดจิโดซาติสรามรณะเปลี่ยนไปดูดูละดอกอุบาบดีบวชลีดูละไปดูดูละอุบาบดีบวชลีดูละดิลุซูยิงฮอวิปากะโว10บาหลุดงายีด้วยตรงงานนัมเบอร์2กว่าแท้กาวิญญาณนยุตตะลายรณาภัตตะวิรณาไอ้กา5မျိုးเยนัมเบอร์4กว่ากะเลชิสาติสรามรณะเยปี้มานอกมาดูล่ะเดอุปปัตติบวายสรุปเป็น2บา10บาตะเพียงวิปากะโว10บาผิดปုံตบอยะพี่เนาะဟုတ်ပြီအဲ့ဒါတော့သဘောပေါက်ပါပြီဒီကမ္မဘဝမှာလကလေးလို့လှုပ်ထားပါတယ်လကလေးလို့လှုပ်ပြီးတော့တစ်ဖက်ကိုကမ္မတစ်ဖက်ကိုဘဝဘာလို့လှုပ်တာလဲဒါလေးသိကျင်နေမဟုတ်လားဟုတ်တယ်ပါတယ်တော့ကမ္မဘဝပါတယ်ကမ္မဘဝဟုတ်တယ်ကမ္မဘဝသူများလို့ဘာလို့မဝိုင်းတာတော့အဝိဇ္ဇာတို့သင်္ခါရတို့တဏှာတို့ဥပါဒံတို့လို့ဝိုင်းပါတော့လားอ๋อวายไล่แค่တော့นองลาနောက်သားတွေကထင်းသွားမှာပေါ့တဏှာပစ္စယឧបာဒါနံឧបာဒါနပစ္စယကာမဘဝဒီလိုဖရာကိုရောမြတ်ဟောတယ်ထင်းသွားမှာပေါ့အဲ့ဒါလို့ထင်လိုက်လို့ရှင်ပါဠိတော့ပြတ်ပါမယ်မဟုတ်လားအဲ့ဒါလို့လည်းမထင်စေခြင်းဘူးပြီးတော့ဘဝနှမျိုးရှိသည်တွင်ဒီမှာတတ္တရာကွက်ထက်ရှိတဲ့ဘဝကကာမဘဝပါတယ်တော့ကာမဘဝလို့လည်းသိစေခြင်းတော့ကာမဂုံဓူးမဟုတ်လားဘဝကတော့ဟိုဂုံတူးရဲ့အထုပြုခံရတဲ့ပုံမဟုတ်လားဥပပတ္တိဘဝကမ္မဘဝအဲ့ဒီမှာဥပပတ္တိကလည်းအထုပြုတဲ့ပုံကမ္မကလည်းအထုပြုတဲ့ပုံဆိုတာအထုပြုတဲ့ပုံလည်းသိစေခြင်းနဲ့ဒီထဲမှာရှိနေတဲ့ဘဝဟာကမ္မဘဝလို့လည်းသိစေခြင်းနဲ့မဟုတ်လားနောင်လာနောက်သားတွေလည်းပဲမှားမသွားအောင်ဟောလာကလေးလို့လုပ်ပြီးတော့အထုပုံဖြစ်တဲ့ကမ္မကိုတစ်ဖက်ထဲအထုပြုခံရတဲ့ပုံကိုဘဝဟိုဖက်ထဲထဲကမ္မဘဝကမ္မဘဝဒီလိုဖြစ်လာတာတလို့ဆိုရင်ဥပပတ္တိဘဝကိုထည့်လို့မရဘူးလားဆိုရင်ရပါတယ်တစ်ဖက်ကိုဥပပတ္တိတစ်ဖက်ကိုဘဝလာကလေးလို့လုပ်ပြီးတော့တစ်ဖက်ကိုပဲနဲ့တော့ဥပပတ္တိတစ်ဖက်ကိုဘဝထည့်လို့မရဘူးလားဆိုရင်ရပါတယ်ရထည့်ပါလားဆိုတော့ဟောဟိုဘက်တော့လင်းပါစရာမရှိလို့ယုံမှစရာမရှိတဲ့အတွက်မထည့်ပဲဒီတိုင်းထားလိုက်တာပါထည့်ခြင်းထည့်အပြစ်မရှိဘူးနော်ဒါဖြင့်လာကလေးလို့လုပ်ခြင်းရဲ့အတိတ်ပဲပေါ်ပါလားလာမဟုတ်ဖ ೇನೆ ဟာကလေးလို့လုတ်ပြီးတော့တစ်ဖက်ကိုကမ္မတစ်ဖက်ကိုဘဝလုတ်ရင်ကောမရဘူးလားရပါတယ်ထပ်စင်နူးလေးလို့လုတ်ပြီးတော့တစ်ဖက်ကိုကမ္မတစ်ဖက်ကိုဘဝလုတ်ရင်ကောရပါတယ်ဒါဖြင့်အတိတ်ပဲပေါ်ပြီးတတ္တယကွက်ကကမ္မဘဝလာကလေးလို့လုတ်ခြင်းရဲ့အတိတ်ပဲပေါ်ပြီးလားအေးပေါ်ပြီးဒီအကြောင်းအရာတွေကိုသင်ကြိုပါဠိထဲမှာပါတယ်အဝိဇ္ဇာတဏှုပါဒနာသကိလေသာဝတ္တံအတိဘေကအဝိဇ္ဇာယေတဏှာယေဥပါဒံယေပဋိစ္စသမုပ္ပါဒ်အင်္ဂါ12ရပ်တွင်အဝိဇ္ဇာယေတဏှာယေဥပါဒံယေဒီသုံးမျိုးကဘာဝတ်တဲ့တို့ကိလေသာဝတ်ပြီးတော့ကာမဝကြတော့ကာမဘဝသင်္ခါတောဘဝေကတိသောသင်္ခါရသကာမဝတံအတိဘေကကာမဘဝသင်္ခါတောကာမဘဝဟုဆိုအပ်သောဘဝေကတိသောဘဝဧကတိသောဘဝတစိတ်ဘဝတချမ်းယေသင်္ခါရသသင်္ခါရယေကာမဝတံကာမဝခေါ်ပါတယ်ဟုတ်ကဲ့နော်ဟိုဘဝဟာပဲနှမျိုးတယ်နှမျိုးနှမျိုးရှိတဲ့အ ਨੇ ကာမဘဝဆိုတဲ့တချမ်းရဲ့သင်္ခါရရဲ့ဘဝတဲ့တို့အကာမဝခေါ်ပါတဲ့ပြီးတော့ဥပပတ္တိဘဝသင်္ခါတောဘဝေကတိသောအဝတိသာသဝိပါကဝတံဘဝနှမျိုးရှိသည့်အ ਨੇ ဥပပတ္တိဘဝသင်္ခါတောဥပပတ္တိဘဝဟုဆိုအပ်သောဘဝေကတိသောဘဝဧကတိသောဘဝတစိတ်ဘဝတချမ်းရဲ့အဝတိတာစာကျန်တဲ့ဥစ္စာတွေအကုန်လုံးရဲ့ကျန်တဲ့ဥစ္စာတွေအကုန်လုံးကဘယ်သူတွေလဲဆိုရင်နှစ်ွက်တဲ့ကဝိညာဏယုတ်တလာယရနာဖတာဝေဒနာလေးွက်တဲ့ကဇာတိစရာမရဏအဲ့ဒီကခုနှစ်မျိုးရဲ့အခုဥပပတ္တိဘဝရဲ့ဆိုတော့ဘယ်နှမျိုးတော့ဆိုတော့အလုံးဟာဝိပါကဝတံဝိပါကဝခေါ်ပါတယ်ဒီလိုလာတာကိုအေးဝတ်သုံးပါပြီနော်ဝတ်သုံးပါ
ก็ทีนี้สุลุ่ยเสียงกามาบัวจังเสียมีล่ะอุบะปฏิบัวเลยดูลาบุญเลยได้แบบบ่บีล่ะพอบีเชิดว่าทอปฏิสัตมุปะเองอาศนิยสินตันทาบิดอเตกเวเทกะเวสานะเป็นคาระตุรุตรวยกะภากาละลุนลีปิโดอดีตกาละဟုတ်တယ်မဟုတ်လား2ကွက်ထဲက5မျိုး3ကွက်ထဲက3မျိုးဘောင်းရှင်မျိုးကယခုဖြစ်စေပစ္စုပန်ကာလ4ကွက်ထဲကဇာတိဇရာမရဏဥပပတ္တိဘဝတို့ကဘာကာလကာလအပြင်ခွဲခြားတော့ဘယ်နှစ်ပါးတွေ့တော့သုံးပါးတွေ့တဲ့ကာလ3ပြာဗါတဲ့တော့ကာလ3ပြာပြီးတော့ဗါတဲ့တော့ချင်းရာ20အချင်းအရာ20ဆိုတော့အတိတ်အကြောင်းအချင်းအရာ5ပါးပစ္စုပန်အကျိုးအချင်းအရာ5ပါးပစ္စုပန်အကြောင်းချင်းအရာ5ပါးအနာကအကျိုးချင်းအရာ5ပါးဆိုတော့အတိတ်အကြောင်းချင်းအရာ5ပါးတဲ့ရေးထားလိုက်တာကောင်းစီကြီးသူတို့ကြည့်တော့အဝိဇ္ဇာနဲ့သင်္ခါရ2ပါးတဲ့မဟုတ်လားပဲလို့လောက်တာတော့ဆိုတော့ဆွေမျိုးတွေပါထဲ့ပြောတာဆွေမျိုးတွေပါထဲ့ပြောဘယ်မှာတော့ဆွေမျိုးတွေဆိုတော့အဝိဇ္ဇာရကရဲ့ဆွေမျိုးကသုံးအကွက်ထဲမှာတဏှာနဲ့ဥပါဒာအဲသင်္ခါရရဲ့ဆွေမျိုးကသုံးအကွက်ထဲမှာကာမဘဝဟောဆွေမျိုးတွေပါထဲ့ရင်တော့အဲအတိတ်ကြောင့်ချင်းရ၅ပါးမပြည့်ဘူးလားဟုတ်ပြည့်တယ်ပြည့်တယ်ကဲရေတွက်ရအောင်သူ့ပင်ရင်းကိုစတွက်ရတယ်အတိတ်အကြောင်းအချင်းအရာ၅ပါးဘသူများလုံးဝိဇ္ဇာအင်္ဂါရတဏှာဥပါဒံကာမဘဝကာမဘဝပဲဆိုလိုက်မယ်နော်ကာမဘဝ၅ပါးပြည့်လားဟုတ်တယ်၅ပါးအဲ့ဒါလို့တဲ့ဟောနံပါတ်2ကွယ်သွားလိုက်တော့ပစ္စုပန်အကျိုးအချင်းအရာ၅ပါးဘသူတွေများတုံးဝိညာဏသတ္တရတနာဖာသဝေဒနာဟောသုံးအွက်သွားလိုက်တော့ပစ္စုပန်အကြောင်းအချင်းအရာ၅ပါး၅ပါးသာပြောတယ်သူတို့ကြည့်တော့ပဲလေသုံးပါတယ်မဟုတ်လားဘယ်လိုပြောတာလဲဆိုတော့ဆွေမျိုးတွေပါထည့်ပြောတာနော်ဟုတ်တာပေါ့အဲတဏှာဥပါဒံရဲ့ဆွေမျိုးကဘယ်သူတို့အဝိဇ္ဇာကာမဘဝရဲ့ဆွေမျိုးကသင်္ခါရဆွေမျိုးတွေပါမယ်မဟုတ်လားသူတို့ကိစ္စရှိတုန်းကဒီရသွားရတယ်မဟုတ်လားဒီကိစ္စရှိတော့လေသူတို့လာခဲ့ပေါ့ဘယ်နှစ်ပါးတော့ဒါဖြင့်ပစ္စုပန်အကြောင်းအချင်းအရာ၅ပါးဘသူတွေများတဲ့တုံးတဏှာဥပါဒံကာမဘဝဝိစာသင်္ခါရဟုတ်တယ်မဟုတ်လားဟိုးနောက်သွားလိုက်အနာကအကျိုးအချင်းအရာ၅ပါး၅ပါးသာပြောတယ်သူတို့ကြည့်တော့လည်းပဲကြည်ပါဦးဇာတိဇရာမရဏဥပပတ္တိဘဝဒါမျှပဲမဟုတ်လားပဲနဲ့ပြောတာလဲအမေပဲနဲ့ပြောတာလဲမလုပ်နဲ့တကယ်တကယ်ရေအတွက်တော့သူတို့နာမည်တောင်ပြောင်းနေတယ်နှစ်ကွက်ထဲက၅မျိုးပဲအင်းအနာကအကျိုးအချင်းအရာ၅ပါးဘသူများတုံးဝိညာဏံယုတ်တလာယရဏသတ္တဝိညာဏအဲ့လိုဆိုတော့မပါဘူးလားဇာတိဇရာမရဏတို့မပါဘူးလားလို့ပြောစရာပေါ့နော်ပါပါတယ်နံပါတ်နှစ်ကွက်ထဲက၅မျိုးဆိုတာခန္ဓာ၅ပါးမဟုတ်လားခန္ဓာ၅ပါးတို့ရဲ့ဇာတိခန္ဓာ၅ပါးတို့ရဲ့ဇရာမရဏဥပပတ္တိဘဝလည်းဒီထက်မဲ့ဝင်ရမဟုတ်လားအဲ့လိုဆိုတော့သူတို့တွေကြံသေးလားမကြံပါဘူးအကုန်လုံးပါပါတယ်ဒီတော့အတိတ်အကြောင်းအချင်းအရာ၅ပါးပစ္စုပန်အကျိုးချင်းအရာ၅ပါးပစ္စုပန်အကြောင်းချင်းအရာ၅ပါးအနာကအကျိုးချင်းအရာ၅ပါး၅လေးလီ20ချင်းအရာ20อีရည်တွက်ကြရအောင်မူလာနှဖြာကတသွဲခုလေးခုအလွာအင်္ဂါ12ပါးတရကိုများနှင်း3ပါးအစ200မူလာဝ3ဝနှင်းကာလာ3ပြာ620ဤရှိတွဲကိုအလွဲကျက်မှတိစီအတိသန္တရာမလွကြောင်းဒီအသက်ရှိတွေကိုရေတွက်ကြစို့မူလာနှဖြာကတသွဲတစ္တာနှစ်ခုကတသွဲလေးခုလွာကတသွဲအင်္ဂါ12ပါးကတသွဲ3ပါးအစကတသွဲဝတ်3ဝါကတသွဲကာလာ3ပြာကတသွဲချင်းရာ20ကတသွဲဘယ်နှစ်သွဲတော့ဆိုလိုက်တော့ဤရှိသွဲကိုအလွယ်ကျက်မှ
ติเสอติตันตรามะลุจองดีอัตเวชิตเวเลปี้ปีอเชิงเลเสปีโดจาองสุ